ဆိုင်ကမြို့တွေမှာဆိုင်ကနေလူရဲမှုဖြစ်စဉ်တွေဖြစ်ပေါ်လာတာကြောင့်ဟူကင်းကျဆင်းစေဖို့နဲ့ကျွတ်တင်ကာကွယ်ဖို့အတွက်ဆိုင်ကစီးနှင်းတောလာသူတွေကိုထိရောက်စွာစစ်ဆေးဖမ်းဆီးမှုတွေပြုလုပ်နေတယ်လို့သက်ဆိုင်ရာတာဝန်ရှိသူတွေကနိုဝင်ဘာလ၄ရက်နေ့ကပြောကြားခဲ့ပါတယ်။ အခုလိုဆိုင်ကစီးနှင်းသူတွေကိုဖမ်းဆီးနေမှုကိုကျောင်းတိုင်းဒေသကြီးအတွက်မှာရှိတဲ့မြို့နယ်တွေမှာစီမံချက်နဲ့ဆောင်ရွက်နေတာဖြစ်တယ်လို့သိရပါတယ်။ကျောင်းတိုင်းဒေသကြီးရဲတပ်ဖွဲ့မှုရုံးကတူရဲမှုပြေဆုံးကဆိုင်ကနေလူရဲမှုဖြစ်စဉ်တွေဖြစ်လာတဲ့အတွက်ပိုပြီးဖမ်းဆီးမှုတွေပြုလုပ်နေတာလုံခြုံရေးအရာမှုကင်းကျဆင်းရဲနဲ့ကြိုတင်ကာကွယ်မှုအပိုင်းတွေမှာလည်းအထောက်အကူပြုတယ်လို့
ပြည်သူ့ကိုပို့ကုန်သွင်းကုန်ဥပဒေပုံမှန်ရှင်းတဲ့ရေးယူထားတယ်လို့လည်းရဲမှုခေမောင်များကဆက်လက်ပြောပါရယ်။ရန်ကုန်မြို့တွင်မှာစီပင်ရှင်ထိန်တန်ယုံလျှက်စစ်စားတဲ့ဌာနတွေကဝန်ထမ်းချို့ကလွှဲပြီးဆိုင်ကယ်စီးနင်းခွင့်ကိုကန့်သတ်ထားပေမဲ့ညပိုင်းအချိန်တွေမှာတော့ဆိုင်ကယ်နဲ့သွားလာမှုတွေပုံမှန်တွေ့ရှိနေရတာဖြစ်ပါရယ်။ရန်ကုန်မြို့တွင်ဖြစ်ပေါ်နေတဲ့ဆိုင်ကယ်န